ဟုတ်ကဲ့ပါဟိုငိုရဘူးလို့ပြောတာကျွန်တော်ရေးရောက်ပြီလားပြောရဘူးလို့ရသိသိပေါ့ဒီငိုရဘူးကချင်းချလာတော့အချက်တစ်ကိုမတွေးသွားမှာပါခုခုအဲ့လိုပေါ့နော်ဟိုအကောင်းဆုံးဖြစ်အောင်လို့အဲ့ဒါနဲ့စိတ်နဲ့ပဲကြိုးစားတယ်ဘာလို့လဲဆိုတော့ကိုကြောင့်ဒီအရေးချော်သွားမှာလွဲသွားမှာအဲ့ဒါကိုစိုးရင်စိတ်နဲ့ပါပဲဟုတ်ဆိုရင်ဒီကတော့အစအဆုံးတိစားဦးကြီးလက်တည်းရတယ်။အော်လောက်ရတယ်ပါလေ။အားကြောက်ဖြစ်ရတယ်ဒီစားမျက်နှာလေး။ဒါဒီစားမျက်နှာတစ်ခုပြည့်စည်ရဲ့စကားပြောခြင်းမှာဘယ်လိုခံစားရမလဲ။ဒီကောင်ကြီးကဒီခံစားဆိုဘယ်လိုပြောမလဲတဲ့လား။ဒီကောင်ကြီးငါမဟုတ်ဘူးလေ။ဒီကောင်ကြီးနေတဲ့အခါကျတော့ဘယ်လိုလုပ်ရမလဲ။ရုပ်မာတဲ့ခံလေးဆိုတဲ့လား။ဟိုလမ်းပိုင်းအောင်ဘယ်လိုလုပ်လိုက်မလဲ။အဲအဲ့လိုပြောပေါ့။အဲ့လိုမျိုးနဲ့တောက်ချောက်ဖြတ်တန်းခဲ့ရပါတော့။အဓိကအဲထဲမှာကျွန်တော်တို့အရန်စိတ်ပြည်စည်ရဟိုသိပြီဒီရပါတယ်ခန်းနေအများကြီးပါတယ်ကျွန်တော်တို့ခက်ခဲအရန်ခက်ခဲတဲ့အပိုင်းဒီပေါ့နော်လုံနိုင်မှာမလားငါကြိုးစားအရန်ကြိုးစားမယ်ပါတယ်အဲ့ဒါတွေကိုပဲအကောင်းဆုံးပြန်အောင်ပြင်ဆင်ရတာပေါ့အဲ့ဟိုကားဘက်ကေပါရဲရဲဝင်ဖူဖူရဲကားနဲ့လာကျွန်တော်ကအဲ့လိုသွားပြီးတော့စပြီးတော့နော်ကိုကြီးစားစီပြန်ပြီးတော့သူသွားတဲ့အချိန်အဲ့ခန်းမှာဆိုကျွန်တော်အဲ့လိုငါဒီခန်းကြီးကိုငါကြိုးစားပါဘူးနော်တော်တော်လေးဟိုပြင်းတယ်ဒီခန်းကြီးကလောလောပဲပြင်းပြင်းထန်ထန်ကြီးကိုလောက်ရမယ်မင်းမေကွာမေတားရက်ဆက်တယ်ကွာပြို့ဟုတ်တယ်ကျမကရက်ဆက်တယ်အဲ့တော့ကျမမိလိုက်တော့အိမ်မှာလည်းကျွန်တော်တော်တော်လေးလေ့ကျင်ထားတယ်တော်စကားအဲ့ flow တွေပါလောက်ထားဒါပေမဲ့ကျွန်တော်စင်းပေါ်ရောက်တဲ့အချိန်မှာအဲ့လိုပေါ့နော်ငါတော့ဟိုဖြစ်ပြီကိုကိုယုံကြည်မှုမရှိတော့ဘူးပေါ့နော်ငါတခြားအဲ့ဟိုပေါ့နော်ပတ်ဝန်းကျင်ရဲ့ဟိုကားဟွန်းတန်းကြောင်းပဲဖြစ်ဖြစ်အဲ့ဟာလေးကြားလိုက်တာနဲ့ငါစိတ်ကအဲ့ဟိုရောက်သွားရင်တော့ငါတော့ဒီမှာညော့သွားနိုင်တယ်အဲ့မပြမအရင်အောင်လို့ရိုက်နေတဲ့အချိန်မှာကျွန်တော်အဲ့လိုဟိုဖျားစာကြီးကျွန်တော်ညော့တယ်ဟိုကျွန်တော်အဲ့ဖျားစာပဲညော့ပြီးတော့စိတ်ကိုတည်ငြိမ်အောင်ထားပြီးတော့နေပြီးတော့မှတကယ်ရိုက်တဲ့ခါတော့လေကျွန်တော်လူကျင်တဲ့အဲမုမျိုးရတယ်ပေါ့နော်ဂျင်းနဲ့တည်းအဲ့ဒါလေးပါပဲဟုတ်ဖက်ရှင်မိုင်းကဖက်ရှင်မိုင်းကအဲ့လိုတင်မလားသူကတထေးသားဆိုတော့ကျွန်တော်ဘာဝေးရမလဲဆိုတော့အဲ့ဒါစပြဿနာတက်တာသူကတထေးသားကကိုစမ်းတော့ပြောအဲ့ရလေလုံးနေနေဘာဝေးဝစ်ပလိုက်တယ်ဘာဖြစ်တယ်ညာမဟုတ်ဘာလို့ဝေးရမှာလဲမဟုတ်လေအဲ့လိုဝင်နိုင်ဦးလေလို့မဟုတ်သေးဘူးဒါပေမဲ့ live band ညောင်းတော့စီစဉ်ရမယ်လေဟုတ်တယ်မလားအဲ့မှာကျွန်တော်အရန်တိုင်ပတ်တယ်ကျွန်တော်အပြင်းမဆိုရင်ကျွန်တော်သားဆိုရင်ဒီကောင်းနေရမှာဆိုရင်သူကပတ်စံရှိတယ်ဟုတ်တယ်ချမ်းသာတယ်တထေးသားသို့တော့သူကောင်းနေရလीသူတခုတည်းဟုတ်ပဲဆိုစမ်းမြင်သူကြိုက်တာတခုသူအဲ့လိုလိုတော်တော်အဲ့လိုလှုပ်ရှင်နေကောဟုတ်အဲ့ဒီ accessory လို့အရာမျိုးကိုကျွန်တော်ပတ်စံချမ်းသာရဆိုပြီးတော့အများကြီးလျှောက်ပတ်တာလို့ကျွန်တော်မလုပ်ချင်ဘူး။တကားလုံးကျွန်တော်ဒီဟာတစ်ခုပဲကျွန်တော်လက်ဆော့လည်းမချုပ်ဘူး။ကျွန်တော်လက်ခံလည်းမချုပ်ဘူး။ဆွဲရုပ်လည်းမချုပ်ဘူး။ဟောကျွန်တော်တို့အဆင်ပြေတယ်။ဟောမဟုတ်အဲ့ဒါလည်းအဲ့လိုလုပ်ချင်းကဒီ character တို့လည်းအဆင်ပြေတယ်။ကျွန်တော်တို့လည်းအဆင်ပြေတာ။သိလား။ဟိုဒီ scene ကိုနောက်တစ်နေ့မှထပ်ရရမယ်တို့။ဒီလက်ပတ်ဒီမမှန်မိတော့ဘူး။ငါတို့တိုင်ပတ်ပြီ။ညာထားမိလေအဲ့ဒါမျိုးပေါ့နော်။အဲ့ဒါမျိုးကအရင်တော့ဖြစ်ဘူးတဲ့။ပြီးတော့ကိုကလည်းအဲ့လောက်စီကံမရှိတော့အဲ့တော့လေကာဗပီးသားဖြစ်တယ်ဒီကာရက်တာနဲ့လည်းကျွန်တော်စဉ်းစားလိုက်တယ်ဒီကောင်အမြင်မှာဆိုအဲ့လိုနေမှာပဲလို့အဲ့ဒါနဲ့အဲ့လိုအဲ့တခုတည်းဒီပဲကျွန်တော်ဝတ်ထားဟုတ်ကျွန်တော်ကအမြင်နဲ့ကျွန်တော်စကင်နီဝတ်တာများတယ်အဲ့မှာကျတော့တာမန်ဆိုတော့လေဘောင်းပင်နေနေပွာတာလေရွေးဝတ်တော့တမျိုးကြီးပဲတော့အရက်ကြီးပဲပူပူသွားသလိုကိုကိုတိတ်မမိုက်အဲ့ခန်းနေဆိုကျွန်တော်ဟိုဘယ်လိုခေါ်လဲကိုကိုတိတ်မကြိုက်ဘူးလားကြည့်ရတာအဲ့ပစိုးတဲ့ကပူမိုက်ဆိုတော့အဲ့လိုခံလာကျွန်တော်ပရိသတ်တယောက်ရဲ့ comment မနေရတာဆိုကျွန်တော်အဲ့လက်မှတ်ထိုးပြန်အာ comment တွေအမိုက်ပါလေချီးရှူနေတဲ့ခန်းကြမ်းမှာချစ်မိသွားတာအဲ့လိုတကားလုံးမှာအဲ့ခန်းကြမ်းမှာချစ်မိသွားတာအဲ့တော့ရတော့ကျွန်တော်ဒီကျွန်တော်ကြည့်ခဲ့တဲ့ကားတွေရဲ့ကျွန်တော်ဟိုဒါမသိစိတ်ကပေါ့နော်ဟိုဟိုဇက်ကားတွေကျွန်တော်ကြည့်ရင်ကျွန်တော်ဒီ entertainment အနေနဲ့ပဲကြည့်တယ်အဲ့လိုဒီကားတွေကဒါယူလိုက်မယ်ဘာယူလိုက်မယ်အဲ့လိုမရှိဘူးဒါပေမဲ့ကျွန်တော်မသိစိတ်မှာအဲ့လိုမကောင်းတဲ့ character တွေရဲ့လုပ်တဲ့အမှုရာရဲ့သိရမှာအဲ့လိုမျိုးတွေကခေါင်းထဲမှာစွဲနေရလို့ကျွန်တော်ထင်တယ်အဲ့ဒါတွေဆိုတာဘယ်လိုထွက်သွားမလဲတော့မသိဘူးအဲငါရုပ်မာတယ်ရုပ်တကားပြောတာအဲ့ဒါရှိုးမဖြစ်ဘူးအဲ့လိုဟုတ်အဲ့လိုရုပ်တရက်အဲ့လိုကျွန်တော်ငိုနေနေမှာအဲ့လိုသူကခဏတုံသွားတယ်ဟာမိုက်တယ်။ဉာဏ်ထီသွား။ဒီလိုငွေပုံမိုက်ရယ်။သိရလား။ဟာတစ်ခါကြီးတုံငုံရမယ်ဆိုပြီးတော့အဲ့ဒါကြီးကိုကျွန်တော်အဲ့လိုတုံပြီးတော့ကိုကြည့်တာပေါ့။ဟုတ်။တိုက်ခံတိမိုက်တာ။ကျွန်တော်စိတ်မကောင်းနေတယ်။တိမိုက်တာ။ဟုတ်တယ်တိမိုက်ရတယ်။တစ်ခါတုံရ။အဲ့ဒါကျွန်တော်တုံလို့မရဘူး။အဓိကကျွန်တော်ကမှုရတာကျွန်တော်တို့အရန်အဲ့လိုခက်ခဲတယ်။
那伊要是一般讲的偏偏的，阿拉没养，都两年没教，教来吧有几片的嘛，阿拉没来咯，啊，就那伊家的植物的就低了，啊，就那伊边买上牙咯，啊，是嘛皮乌的，啊，那伊教咯没咯，是嘛皮乌都看啦，他们。我那不要来了，你讲咩冷的啦？哎，都是哪路不要的，对嘛？俺们以前老板们啦，俺我比较表现高嘛，啊，俺们容易表出来哦，对嘛？俺们容易表你来表啊，哎，都对路不要的，对嘛？俺都从那高嘛，来从爬嘛都有啊，从爬嘛我们都有，从扣门的都扣门，都扣门高嘛，你也打的哈，俺一路楼梯在走，楼梯哪个咯？俺楼啊没，一路偏南没，哎，讲伊看哪只人咯？从小路来，哪来又输来又错来的，没地有，哎，电高来高来，就从身上都啊冷的嘛。都留完没好，留没，哎，留没，留不下了，喏。没那，就那表都，哎呀，主要是棉的比较多，就那爸妈没留没那边的话嘛，哎呀，爱看呀，哎呀，谁比的棉，就那，哎呀，哎，留新的呀。就那我家里我爸那谁的谁，哈哈哈。就那，就那我们弟的谁吧。就那留我们弟的，就那给我们弟啊。哎呦，该留。哎呀，我那天我搞完手脚，哈，该吧，弟不累，哎呦，就那我们弟。就那我们弟，我们那弟，该该我们弟，给我们弟。不如咱叫我们弟啊。来呀来呀，哦，那个一块钱，对，哎，阿哥表了，哎哎，加个八六，哦，这老家伙，这老没得，哎，这老没事哦，哎呀，我那还是啥的，我那有个，我那买那个什么，那么多牛，那么多鹿，哈哈哈哈哈哈，啊，我的牛。哪有不让妈妈变色啊？哪有不让变色啊？就那种地家，对不？喏，要不说东北菜做的大锅，但是东北的话，菜菜绵绵菜菜一片的包，高没哈牛包，喏，哎，比如阿龙地里牛，嗯，高龙猪大大的，对，就那种胡萝卜，地面皮皮的，盐样做嘞，有外面有青椒加的，喏，麻婆做嘞，盐高嘞，就那种嘞胡萝卜加一点的包加的，比如说青椒加的，哈。完了，我打牌了。表的情况嘛，你啊，一目了然没看呢。啥也不嘛，差米啊嘞，都只会挨些。啊，你个，啊，哥，你那家伙，一眼就米多嘞，我不丢了。